င်္ဂလာပါသားတော်သမီးတို့ရေဒီချဲကသားတော်သမီးတို့ကိုမြန်မာစာသင်ကြားပေးမယ်ဒီချဲမေးပဲဖြစ်ပါတယ်ဒီချဲတို့အရင်တစ်ပတ်တုန်းကအဲဒီနောက်အင်းလေးကိုလာဖို့ဖိတ်ခေါ်တယ်မှာပါတယ်အဲဒီသင်ခန်းစာတွေကခက်စစ်စကားလုံးလေးတွေရဲ့နောက်တစ်ခါပေးထားတဲ့စကားလုံးလေးတွေကိုအပြည့်တည်းမှာဘလို့အဓိပ္ပာယ်ဖွင့်ဆိုပြီးတော့ဖော်ပြထားတယ်ဆိုတဲ့အကြောင်းအရာတွေကိုလေ့လာခဲ့ပါတယ်เนาะအဲ့တော့အခုတစ်ပတ်သင်ခန်းစာလေးမှာဒီချဲတို့ကတန်တူကြောင်းခွဲစကားလုံးလေးတွေကိုဆက်ပြီးတော့လေ့လာသွားမှာပဲဖြစ်ပါတယ်အဲ့ဒီတော့ဒီတန်တူကြောင်းခွဲဆိုတဲ့စကားလုံးလေးကဘာကိုပြောတာလဲတန်တူကြောင်းခွဲရဲ့အဓိပ္ပာယ်ကဘာလဲဆိုတာကိုအရင်ဆုံးရှင်းပြမယ်เนาะမြန်မာစာမှာအတန်နေတူနေတာမျိုးတွေရှိတယ်ဒါပေမဲ့စကားလုံးပေါင်းတပ်ပုံတွေ꿰ပြတဲ့စကားလုံးတွေရှိတယ်ဥပမာဆိုရင်တန်တာဝင်ဘူးရဲ့မသက်တန်ဝစ္စာနှလုံးပေါက်တန်တာဝင်ဘူးရဲ့နတ်သက်တန်ဝစ္စာနှလုံးပေါက်တန်သူတို့နှစ်ခုဒီမသက်နဲ့နတ်သက်ဆိုတဲ့စက်လုံးပေါင်းတပ်ပုံ꿰ပြရတယ်သို့တော့အတန်ထွက်တာကတော့အတူတူပဲဟုတ်ပြီနော်အဲ့ဒီတော့စက်လုံးပေါင်းတပ်ပုံ꿰ပြရတဲ့အတွက်ကြောင့်မလို့အသုံးပြုတဲ့နေရာကိုတူညီနိုင်ပါမလားမတူညီဘူးအဲ့ဒီလိုမျိုးဒီအတန်ထွက်ပုံထွက်နည်းတွေတူပြီးတော့စက်လုံးပေါင်းတပ်ပုံ꿰ပြချနာပြီးတော့အသုံးမတူတဲ့စကားလုံးလေးတွေအကြောင်းကိုတီချာတို့ဒီနေ့မှလေ့လာသွားမှာပဲဖြစ်ပါတယ်နော်ဟုတ်ပြီဒီတက်နှူကြောင်းခွဲကိုအပြည့်တံမှာဘလို့ဖွင့်ဆိုပြထားတယ်လဲဆိုတော့အတန်တွက်ချင်းတူတဲ့အနက်အတိတ်ပဲ꿰ပြတဲ့စကားလုံးလို့ဖွင့်ဆိုထားပါတယ်ဟုတ်ပြီဒါဆိုရင်ဒီကျတော့ဒီနေ့မှာဘလို့တန်နှူကြောင်းခွဲစကားလုံးလေးတွေကိုလေ့လာမှာလဲဆိုတော့ C C ရိတ်ရိတ်တန်တန်လေလေဟုတ်တယ်အဲ့စကားလုံးလေးတွေကဲဒီချက်အတန်ထွက်သွားတာအတူတူပဲနော်စာလုံးရင်လုံးကြည့်တင်စံကစီဝစာနှလုံးပေါက်စီစာလုံးရင်ညက်သက်စီဝစာနှလုံးပေါက်လဲစီအတန်တွက်အတူတူပဲရာကောက်လုံးကြည့်တင်ပတ်သက်ရိတ်ရာကောက်လုံးကြည့်တင်တက်သက်ရိတ်တာဝင်မူရဲ့မတ်သက်တန်ဝစာနှလုံးပေါက်တန်တာဝင်မူရဲ့နတ်သက်တန်ဝစာနှလုံးပေါက်တန်လာရေးရပလက်သက်လဲလာရေးညက်သက်လဲဟုတ်ပြီအခုတီချက်ပြောသွားတဲ့စကားလုံးတွေသည်ဒီစကားလုံးလေးတွေကအတန်ထွက်တည်တူတယ်။သို့တော့စကားလုံးပေါင်းတပ်ပုံလေးတွေတူလားမတူဘူးစကားလုံးပေါင်းတပ်ပုံလေးတွေလည်းမတူသလိုသူတို့ရဲ့အနက်အတိတ်ပဲလေးတွေကလည်းတူသလားဆိုတော့မတူပါဘူး။အဲ့တော့ဘယ်လိုစကားလုံးလေးတွေကိုဘယ်လိုနေရာမှာအသုံးပြရတယ်လဲဆိုတာကိုတီချာတို့ဆက်ပြီးတော့လေ့လာကြည့်ကြရအောင်နော်။အဲ့တော့ပထမဦးဆုံးစလုံးရင်လုံးကြီးတင်ဆန်ကစီဝစ္စနှလုံးပေါက်စီဆိုတဲ့စကားလုံးလေးကိုဘယ်လိုနေရာမှာအသုံးပြုလဲဆိုတာကိုအရင်ဆုံးလေ့လာကြရအောင်အဲ့တော့ဒီစီဆိုတဲ့စကားလုံးလေးကိုတီချာတို့ကလှဲစီတယ်ကားစီတယ်စပိန်စီတယ်ဆိုင်ကယ်စီတယ်စသဖြင့်နဲ့ပေါ့နော်ရင်တစ်ခုခုကိုစီးနှင်းတယ်ဆိုတဲ့ဒီအတိတ်ပဲနဲ့အသုံးပြုလေးရှိကြပါတယ်နောက်တစ်ခါဆိုရင်စီးပွားရေးနောက်တစ်ခါစီးဖြန့်ကားတစီလှဲတစီအနောက်တစ်ခါဆိုရင်ဒါရှေးသုံးလေးတစ်ခုဖြစ်တဲ့ပေါ့နော်ရှေးခက်ကဘယင်းနေတယောက်နဲ့တယောက်စီးချင်းနေထိုးကြတယ်လीနော်အဲ့လိုနေရာမှာတီချာတို့ကအသုံးပြုကြပါတယ်နောက်တစ်ခါပြန်ပြောမယ်နော်လှဲစီကားစီစပိန်စီစသဖြင့်နဲ့ရင်တစ်ခုခုကိုစီးနေတယ်ဆိုတဲ့အဓိပ္ပာယ်နဲ့လဲသုံးနှုံးနဲ့စီးပိုးစီးပိုးတယ်ဆိုတာသူများကိုအနိုင်ကျင့်တာပေါ့အနိုင်ယူတာပေါ့နော်အဲ့လိုအဓိပ္ပာယ်ပဲဖြစ်ပါတယ်စီပွားရေးစီးဖြန့်အဲနောက်တစ်ခါကာတစီလဲတစီစီးချင်းထိုးစသဖြင့်ねဒီစကားလုံးတွေကိုပြောဆိုသုံးနှုန်းတဲ့အခါမှာစာလုံးရေးလုံးကြီးတင်စံကတ်စီဝစ္စနှလုံးပေါက်စီနဲ့တီချာတို့အသုံးပြုလေးရှိပါတယ်ဟုတ်ပြီဒါဆိုရင်စာလုံးရေးညက်သက်စီဝစ္စနှလုံးပေါက်စီကိုရောဘယ်လိုနေရာမှာအသုံးပြုတယ်လဲစီကိုရောတီချာတို့ကစီကန်နောက်တစ်ခါစီချက်တိုင်းစီချက်ဝါချက်မှာကတဲ့ခါကြလို့ရှင်တချင်းဆိုတဲ့ခါကြလို့ရှင်စီချက်ဝါချက်နဲ့အညီဆိုနိုင်တယ်စီချက်ဝါချက်နဲ့အညီကနိုင်တယ်စသဖြင့်သုံးလုံးလေးရှိကြတယ်နောက်တစ်ခါခြံစည်းရိုးစီးစိန်စီးနှောင်းစီးလုံးအဲနောက်တစ်ခါဆိုရင်အစီအဝေးပေါ့နော်အဲ့လိုနေရာတွေမှာဒီချေတို့ကစာလုံးရင်ညက်သက်စီဝစ္စနှလုံးပေါက်စီကိုအသုံးပြုတယ်ဟုတ်ပြီနော်ဒါဆိုရင်စာလုံးရင်လုံးကြည့်တင်စံကတ်စီဝစ္စနှလုံးပေါက်စီနဲ့စာလုံးရင်ညက်သက်စီဝစ္စနှလုံးပေါက်စီဆိုတဲ့စကားလုံးလေးနှလုံးတွေအတန်ထွက်တူတော့လေအနေအထိပဲ꿰ပြရဲအသုံးပြုတဲ့နေရာလေးတွေမတူဘူးဆိုတာကိုတတော်သမီးတို့သိသွားကြပြီနောက်ထပ်စကားလုံးလေးတွေကိုဒီချေတို့ဆက်ပြီးတော့လေ့လာကြည့်ရအောင်ဟုတ်ပြီနောက်စကားလုံးလေးကတော့ရောက်ောက်လုံးကြီးတင်တက်တက်ရိတ်ပေါ့နော်သူကဘလို့အထိပဲရလဲဆိုရင်ရိတ်ဖြတ်တယ်ရိတ်လီးတယ်ရိတ်သိမ်းတယ်အဲ့လိုနေရာမှာအသုံးပြုလေးပြုထားရှိပါတယ်ဥပမာဆိုဇပားပင်တွေကိုရိတ်သိမ်းတယ်ဟုတ်ပြီနော်ပြီးတော့ဇပားတွေကိုရိတ်တယ်ဇပားပင်လေးတွေကိုစုကင်ပြီးတော့လေတဆင်နဲ့လှိဖြတ်လိုက်တာအဲ့လိုနေရာမှာချေတို့ကသုံးနှုံးလေးရှိပါတယ်နော်ရိတ်ဖြတ်ရိတ်သိမ်းရိတ်လီးဟုတ်ပြီနော်ဒါဆိုရင်ရောက်ောက်လုံးကြီးတဲ့ပတ်သက်ရိတ်ဆိုတဲ့စကားလုံးလေးကိုတော့ဘယ်လိုနေရာမှာအသုံးပြုတယ်လဲဆိုတာအရိတ်
นบูเรทอลายเดคาจาโลเชนเลยที่เจรุขนากูเอเชียจีปอนี่เลยที่มาเลที่เชียปยาทาร์เนาะฮอบีเอรีเอเชียสุเรสกัลลงเลโกยีตาเรคามาชาก็ลงจีเดนปัตเตยีสุเรสกัลลงมังตะปงลีเนี่ยตรงนู้นเนี่ยนับเดคาส่วนยีตาสุราที่เตยายีตาเรชิเมเนาะยีมยงยีเนี่ยไอ้ทุรุเบบอเนาะตัวโรกาเลยยีขเนี่ยมาส่วนกูเอเป็นนาการนี่พิจารณาเออประตูเลยสว่ากว่าที่ดีจะจำไม่ตีไรบุไอ้เช็คเลยแบบกว่ามีนไรยาเลยเช็คเนี่ยพี่ตัวเลยเออลุงเนี่ยมาเลยเชื่อรู้กันยากเอาลงจีเดียปัตย์เชื่อกูตรงเนี่ยเขาพี่เนาะเออน่ารักส่วนเชื่อลีจ้ามาสุลุยเนี่ยเออจะตรงกูป้าป้าเย่เย่คลีลีเบบ้าสัตว์พี่เนี่ยเออลุงมีตรงนู้นเลยชี้จ่าเลยที่อัตตาเลยกูป้าป้าเย่เย่คลีลีบ้าเย่เย่ลีเดียสว่าดีป้าป้าเลยพี่เอาลุลีเดียลุจะอีเบียเลยเนี่ยพี่น้องน่ารู้ค่ะส่วนยี่สามีจ้ายี่สามีเลยส่วนเออตุบ้าเบี้ยวจะเลี้ยสุรากูว่าตีไหลจ้าตุบ้าแล้วลงนี่เลี้ยสุรากูว่าตุบ้าเบี้ยวพี่อาบีเมียกูว่าตีไหลจ้าเออเอร่ามีโอเชื่อรู้ก้ายี่สามีเดี๋ยวลูกขอเลยเอาพี่น้องเออน่ารู้คู่ก้ายี่พันแต่พันสักการทุกคนเบี้ยวไหลเดี๋ยวลูกทุกคู่กูลูกไหลเดี๋ยวส่วนถ้าตุบ้าอุสุลูเจน่าเลยตุบ้าสักการกูเบี้ยวเจน่าเลยส่วนที่เชื่อรู้ก้าแค่แม่ไปรอดีตีตัวเราเออรามีกูที่เชื่อรู้ก้ายี่พันแต่พันลูกขอเออที่จะมาหอบุนอ่ะยี่พันแต่พันยังจะเบิกก้าหอบีน่ารู้ค่ะส่วนสามพันยี่ชีสามพันยี่ชีสุราก้าจารุตุก้าสักการทุกคนเบี้ยวยังเออเจ็บบ่เนาะตุยสุลูยังกูเจ็บแม่มาเบี้ยวเบ็ดเนี่ยกวยไว้ตัวแบบนี้เปล่ารามิโอเออรามิโอกูที่เชื่อรู้ก้าสามพันยี่ชีลูต้องนองเลยสิบาร์เลยหอบีเนาะถ้าส่วนยังชาวเกาหลีจีเดนแต่แต่ยี่เนี่ยชาวเกาหลีจีเดนแต่แต่ยี่สุราสักการลงคู่กูอะตองปิ้วบงมาดูบูสุรากูตารุตมิโรตีตัวบีเอาบีเนาะตีตีชาชาลีมาทาบีบานเนาะมาจะได้สักกะลงลีรีพี่ลูบ้าน่ารู้คู่การอ่ะชาวเอ็มบูยังมาแต่แจมเนาะแจมสุราสักกะลงลีกูเชื่อว่าพี่ลูเนี่ยมาตองมิวเลยส่วนทงแดนเซนลาแดนจินแดนดาน่ารู้แดนแดนสวยเอ็มยองแมนแดนดาน้ำมาสูแดนติสามมาพาวแดนเออซาดเพียงเนี่ยบ่เนาะไอ้ลูกนี่อะไรมาอตองอยู่เดเออเชื่อรู้ดีอยู่อย่างยังเจมูอเซนลารีทิ้งทิ้งไล่หน้ายามเออเดลี่ทงนั้นเซนลารีกูทิ้งทิ้งไล่หน้ายามเออซาดเพียงไอ้ลูกมีพี่สาวตองนู้นเนี่ยเข้ามาส่วนเชื่อรู้ว่าดาวินบุยมาแต่จะวิสานะลงมาแจงกูตองเนี่ยเอาไปเนาะน่ารู้ก็จะส่งเดียวกูกูก็เมียวเล่นนี่เลยสาวสาวนี่เลยแดนตานี่เลยส่วนเลยดาวินบุยมาแต่จะวิสานะลงมาแจงกูตองเนี่ยเออน่ารู้ก็ลูกทุกคนลูกเดมาบีมาเชื่อเอาเมียงาโรเลวจาเมโลวานามะซอดแดงกว่าเอติสามะผ่าวแดงกว่าซาติเปนเนี่ยไอ้หลุมนี้ตองนงเนี่ยคามาส่วนใหญ่ไล่เชียร์ว่าตาวินมูเยมัตตะแดงวิสาณะลงหมอกแดงกูตองเนี่ยหอบพี่เนาะเออดีสักกะลงนี้เนี่ยอตันถั่วดูเนี่ยนอกแต่แดงဆိုတဲ့สักกะลงนี้ရှိသေးတယ်သူကတော့ตาวินมูเยนัตตะแดงวิสาณะลงหมอกแดงอตันถั่วดูเวมอนัตถิเวแล้วไม่ดูบุอะต้องอยู่บုံเจียนแล้วไม่ดูบุตาวินมูเยนัตตะแดงวิสาณะลงหมอกแดงกูดิเชียร์รู้ก็เป็ดเนี่ยมาตองลุยาเลยส่วนใหญ่โจดันโจดันก็เราตาวตัวมันตีไปเนาะจากอวุธตีไปแล้วลุยอะไรจันนียาก็นี่จันนียากูเลยโจเลยฉีดทาราบเนาะเออเรากูโจดันลูกคนไอ้โจดันเนี่ยน่ารู้ค่ะส่วนลูดิเชี่ยน่าแดนซี่ราบเนาะไอ้ลูกมีแดนซี่เลยส่วนเนี่ยมาเลยตรงเนี่ยน่ารู้ค่ะแดนดูยืดดูบ่เนาะแดนดูยืดดูสุราก็ยาวจ้าเลยเม้งเคลยไอ้ลูกมีมะเขวจ้าบุบาดารีเลยมะเขวจ้าบุลูกมีอะไรเลยมะเขวจ้าเบเนี่ยลูได้ลูได้มาบ่เนาะแดนดูยืมยาเลยอควันเย่ตุรุยาชีเดสุระอธิบายนี้เนี่ยตองนงเนี่ยแดนดูยีดูสุระสกะลงมาแล้วติเจรุก็ตาวินบูเยนัตตะจันวิสานะลงหมอกจันโกอะต้องอยู่บาเดนาวดกะซวยแดนๆแมๆแดนๆแมๆสว่าโกตวาจินเนี่ยเนียโกยอกอ๋องบ่เนาะตวาราမျိုးโกပြောจินเนี่ยสกาโกดิแตกๆပြောราမျိုးไอ้หลุမျိုးบ่เนาะดิอลุตะคู่โกဖြောင်းๆแดนๆลุเตเลยอดิเบยาเลยบ่เนาะไอ้หลุเนี่ยมาเลยติเชรุก็ดิณัตตะเลโกต้งเนี่ยบ่เนาะตาวินมูเยณัตตะจันวิสานะลงหมอกจันโกต้งเนี่ยแดนๆแมๆဖြောင်းๆแดนๆเนี่ยนาวดกะซวยแดนแลอุ้มว่าซวยดิอปอก็နေပြီးတော့บ่เนาะดิออกโกตวยลองนี้จ่าနေတယ်ดันแลนี้ဖြစ်နေတယ်สัตว์ทะเพเนี่ยไอ้หลุเนี่ยมาเลยติเชรุก็ตาวินบูเยณัตตะจันโกต้งเนี่ยนอกตะคู่ก็จ่าတော့ลูฤณีถ่ายเนี่ยไอ้ดิอคันรวยจีบ่เนาะมาဆို4กันด้วย3กันด้วยสัตว์ทะเพเนี่ยไอ้หลุမျိုးลูฤณีถ่ายเนี่ยอคันรวยจีเอ้อห่าโกเลยติเชรุก็ตันยาบ่เนาะไอ้หลุตันยาโกเลยเว้ยสะลงป้องเนี่ยคามาตาวินบูเยณัตตะจันวิสาณะลงป้องตันเนี่ยอต้องอยู่เลยရှိပါတယ်เนาะตันยาဆိုတော့อซอก็ติเชပြောแก้ตะโลမျိုးเว้ยลูฤณีถ่ายเนี่ยอคันรวยကြည့်ပဲဖြစ်ပါတယ်เนาะ
หอบีอคุสวยตารุตมีโรกะดีสักลงเลดีอัตันทรัตูเร่ตัวต่อต้องอยู่เร่ปงสันเจเน่มาดูบูสุรากุตารุตมีโรก็ว่าเบียบยาตีตัวบีโรดีเชก้าชงจีบาร์เร่ไอ้เนาะนอกจากสกะลงลีตะลงอ่ะเนาะลายยับละตะเลป้อเนาะไอ้เนาะลายยับละตะเลเนี่ยลายญัดตะเลสร่าแล้วเวอะตันด้วยตู่เด้ถ้าบิ่มดิเยตา3นงในเนี่ยมาเนาะไม่ตุญีบาบุลายยับละตะเลโกบะลุเนี่ยมา3เลสุโลชิยดาณีเลโตอเลอเลโตเลยามีโตเลตมาโตเลตูมาโตเลบดูเบนโตนอกตะคาเลกอนยากอนโตเลเนาะณีเลณีกินโตไอ้หลุสะกะลงนี่โก3นงเยตาได้คามาลายยับละตะเลโกอะต้องปิวบาเดဟုတ်ပြီဒါဆိုရင်သူနဲ့အတန်ထွက်ချင်းတူတယ်လာရင်ညတ်တက်လေကိုရောဘယ်မှာအသုံးပြုတယ်လဲဆက်လေ့လာကြမယ်နော်လာရင်ညတ်တက်လေဆိုတာကလေပင်တအားတို့တမီးရဒီခန္ဓာကိုအစိတ်ပိုင်းမှာပါတယ်လीနော်လေပင်နေလေကုတ်ဒီနောက်တခါလေပင်ကိုလေချောင်းလို့လည်းခေါ်သေးတယ်လीနော်အဲ့တော့ဒီလေပင်လေချောင်းလေကုတ်ဟုတ်ပြီနော်အဲနောက်တခါအဲ့ဒီလေပင်မှာစီးနှောင်ထားတဲ့ပဝါပေါ့နော်လေစီးအဲနောက်တခါလေဘက်နောက်တခါဆိုရင်ခြင်သေးမှာရှိတဲ့ဒီအမွေးလေးတွေလေချက်ပြထားရင်နော်လေဇံမွေးအဲ့လိုစကလုံးတွေမှာလာရင်ညတ်တက်လေကိုတုံးတယ်နောက်တစ်ခါဆိုရင်တအားတို့တမီတို့အလဲသွားတယ်ပေါ့နော်အလဲသွားတယ်ဆိုရင်လည်းလာရင်ညတ်တက်လေကိုတုံးတယ်လေပတ်တယ်တို့လဲလဲဝဲဝဲရှိတယ်တို့အဲ့လိုစကလုံးတွေကိုတုံးနှုံးတဲ့ခါမှာဆိုရင်လည်းတီချေတို့ကဒီလာရင်ညတ်တက်လေနဲ့ရေးတာလေးရှိပါတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုရင်တအားတို့တမီတို့ဒီ C C ရေးရေးတန်းတန်းလေလေဆိုတော့စကလုံးလေးတွေကအတန်အတွက်တူတယ်ဒါပေမဲ့အနက်အဓိပ္ပာယ်ကွဲပြားတယ်အသုံးပြုတဲ့ပုံစံချင်းနဲ့မတူဘူးဆိုတာကိုနားလည်လောက်ပြီလို့ဒီချက်ကယုံကြည်ပါတယ်ဒါဆိုရင်သားတို့တမီးတို့ဘယ်လောက်တိုင်းတာဒီနားလည်သွားတယ်လဲဆိုတာကိုဒီချက်ကလေ့လာစမ်းစစ်တဲ့အနေနဲ့လေးစင်ငန်းလေးလောက်ခိုင်းမှုစိတ်ကူးထားပါတယ်เนาะအဲ့တော့သားတို့တမီးတို့ကအောက်မှာဒီချက်ကစကလုံးလေးတွေပေးထားတယ်ဖြည့်ရမယ့်စလုံးလေးတွေပေးထားတယ်ပြီးတော့ဒီစာချောင်းလေးတွေလည်းပေးထားတယ်အဲ့ဒီစာချောင်းထဲမှာဆိုရင်ဒီချက်ကဖြည့်ရမယ့်စကလုံးလေးတွေကစာလုံးရဲ့ညက်သက်စီးလားစာလုံးရဲ့လုံးကြီးတင်စံကတ်စီးလားရာခေါင်လုံးကြီးတင်ပတ်သက်ရိပ်လားရာခေါင်ရဲ့လုံးကြီးတင်တက်သက်ရိပ်လားအဲ့ဒါကိုတော့ဒီချက်ကပြောမပြထားဘူးအဲ့ဒီနေရာလေးကိုချီကကွက်လက်ကလေးဖောက်ထားတယ်အဲ့တော့သားတို့သမီးတို့ကဘာလုပ်ရမလဲဆိုတော့စာချောင်းလေးကိုတည်တည်ချာချာဖတ်ကြည့်မယ်ပြီးရင်ဒီစာချောင်းထဲမှာပေါ့နော်ဘယ်လိုစကလုံးလေးထည့်ရမလဲဆိုတာကိုစဉ်းစားပြီးတော့ထည့်ပေးရမှာပဲဖြစ်ပါတယ်။ကဲဒီချက်နဲ့တူတူလိုက်ပြီးတော့ဖတ်ကြည့်အောင်နော်။မြန်မာနိုင်ငံဤအဓိကစီးပွားရေးမှာစံစဘာစိုက်ပျိုးရေးလုပ်ငန်းဖြစ်သည်။အော်စီးပွားရေးဟုတ်ပြီနော်။စီးပွားရေးဆိုတော့ညတ်တက်နယ်လားလုံးကြီးတင်စံခန့်နယ်လား။ပြန်စဉ်းစားမယ်နော်။ဟုတ်ပြီနံပါတ်1တကြီးဥပစီသည်ရွာသူရွာသားများကိုစီးလုံးညီညွတ်စွာနေထိုင်ကြရန်ဆုံးမသည်။ကဲဒီမှာကျတော့စီးလုံးစီလုံးကိုလုံးကြီးတင်စံခန့်နဲ့စီးမလားညတ်တက်နဲ့စီးမလားအဖြေမှန်လေးတွေကိုစဉ်းစားပြီးတော့တအားသမီးတို့ကဒီချက်ရဲ့ဒီဗီဒီယိုကွန်မန့်လေးမှာအဖြေလေးတွေကိုလာပြီးတော့ရေးပေးပါဦးနော်နံပါတ်3နေအပူချိန်ပြင်းထန်လွန်သောအခါတစ်ပင်ရိပ်အောက်တွင်နေထိုင်တဲ့ ਨੇ ဘာဖြစ်လို့လဲဆိုတော့နေပူတာအရန်ကိုနေပူတဲ့ခါကြလို့ရှင်နေပူတဲ့ထိုင်ချက်တော့ခေါင်းတွေကိုက်မယ်အဲနောက်တစ်ခါအသားတွေမဲမယ်အသားတွေနေလောင်ပြီးတော့ပျက်စီးမယ်လीနော်ဒါကြောင့်မလို့နေပူတဲ့ကိုမထွက်သင့်ဘူးနေပူတဲ့ခါမှာချက်တော့ကတစ်ပင်ရိပ်ကလေးအောက်မှာနေတဲ့ ਨੇ အဲ့တော့အရိပ်ပေါ့နော်တစ်ပင်ရိပ်ဆိုတာဒါအရိပ်ကိုပြောတာဟုတ်ပြီအဲ့တော့အရိပ်ဆိုတော့ရာခေါင်လုံးကြီးတဲ့ပတ်သက်ရိပ်ဖြစ်မလားရာခေါင်လုံးကြီးတဲ့တက်သက်ရိပ်ဖြစ်မလားကဲတောက်သမီးတို့မကွဲပြားဘူးမေ့နေသေးတယ်ဆိုရင်ဒီဗီဒီယိုလေးကိုခဏရပ်ပြီးတော့တီချာရဲ့ရှေ့မှာပြောထားတဲ့သင်ခန်းစာဗီဒီယိုလေးကိုပြန်ပြီးတော့ကြည့်ပေးမယ်နော်ဟုတ်ပြီဒါဆိုရင်နံပါတ်လေးကိုဆက်သွားကြရအောင်နော်နံပါတ်လေးကတော့စပားပင်များရိတ်သိမ်းချိန်တန်ပြီးတဲ့စပားပင်တွေကိုရိတ်တာပေါ့နော်အဲ့တော့ပါစောက်တက်ဖြစ်မလားတောင်းဝင်းမှုတက်ဖြစ်မလားဟုတ်ပြီတီချာပြောပြခဲ့ပါတယ်နော်ကဲနောက်တစ်ခုကိုဆက်သွားရအောင်မြမရိုးရာယဉ်ကျေးမှုဒလေထုံတန်းစင်လာများကိုလိုက်နာတင်သည်ကဲဟုတ်ပြီဒါကတော့ထုံတန်းစင်လာတာဝန်ဘူးရဲ့မတ်သက်တန်းနဲ့တာဝန်ဘူးရဲ့နတ်သက်တန်းနှစ်ခုပေးထားတယ်ဘာဖြစ်မယ်လို့ထင်ပါသလဲနံပါတ်6ရေစိုးအဝတ်များကိုကျိုးတန်းပေါ်တွင်လှမ်းထားပါဒါကတော့ကျိုးတန်းကိုပြောတာပေါ့နော်အဲနောက်တစ်ခါကောက်ဆိုင်သမများလေတဲတွင်ကောက်ဆိုင်နေကြသည်ဒါကြလေရမြေကိုပြောတာเนาะခလေးတို့ဟုတ်ပြီနံပါတ်၈နံပါတ်၈ကမမသည်လေစည်းပဝါလေးကိုစီးနှောင်ထားသည်အဲ့တော့ဒီလေစည်းပဝါလေးကိုချက်ရလေပင်မှာပတ်ပြီးတော့စီးထားတာဟုတ်ပြီเนาะအဲ့တော့လေပင်တို့လေကုတ်တို့လေစည်းပဝါတို့ဆိုတာစလုံးပေါင်းတက်ပေါင်းအတူတူပဲဒါဆိုရင်ဒီလေစည်းပဝါလေးကိုရပ်ပလက်တက်နဲ့လေမလား
ญาติเนี่ยสะลงบ่มล่ะဟုတ်ပြီတာရုသမီးတို့ကိုနောက်ထပ်လေ့ကျင့်ခန်းလေးတစ်ခုလည်းဒီချေကပေးထားပါသေးတယ်အဲ့ဒါကတော့စာပိုက်လေးတစ်ပိုက်ပေါ့နော်အဲ့တော့ဒီချေကဒီစာပိုက်ကလေးထဲမှာတာရုသမီးတို့ကစောစောနားကဒီချေပြောပြခဲ့တဲ့တန်တူကြောင်ခွဲစကလုံးလေးတွေကိုနော်ဘဲစကလုံးလေးတွေကိုဘယ်နေရာမှာဖြည့်ရမလဲဆိုတာကိုစဉ်းစားပြီးတော့ဖြည့်ပေးရမှာပဲဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုရင်ဒီချေနဲ့အတူဒီစာပိုက်လေးကိုလိုက်ဖက်ကြည့်အောင်နော်ကျွန်ုပ်တို့တွားရောက်လဲပတ်ခဲ့တော့ရွာကလေးတွင်တောင်တန်းများရှိတယ်ဟုတ်ပြီနော်တောင်တန်းများရှိတယ်အဲ့တော့လဲပတ်ရဲ့တောင်တန်းရဲ့နှစ်ခုရှိပြီနော်ရွာဘေးမှဖြတ်၍စီးဆင်းနေသောခြောင်ကလေးလည်းရှိသည်လဲခွင်း၌စဘာပင်များကိုရိတ်သိမ်းနေကြသောကောက်ဆိုင်သမားလေးများသည်နေလေနေခင်နေပူချိန်တွင်တစ်ပင်ရိတ်အောင်၌ကောက်လိုင်းများကိုစီးနေကြသည်เออဟုတ်ပြီเนาะအဲ့တော့လေပတ်ဆိုတဲ့စကလုံးလေးမှာလာရေးရပ်လက်သက်လေဖြစ်မလားလာရေးညက်သက်လေဖြစ်မလားနောက်တကတောင်တန်းမှာရောတောင်တန်းကိုတာဝန်မူရဲ့နှက်သက်တန်းနဲ့စလုံးပေါင်းမလားတာဝန်မူရဲ့မက်သက်တန်းနဲ့စလုံးပေါင်းမလားနောက်တကစီးဆင်းစီးဆင်းတယ်ဆိုတဲ့စကလုံးလေးမှာကောတီချာတို့ကအာဘယ်စကလုံးလေးကိုအသုံးပြုမလဲလုံကြီးတင်စံခန့်နဲ့စလုံးပေါင်းမလားညက်သက်နဲ့စလုံးပေါင်းမလားစင်စားကြည့်ကြမယ်เนาะအဲ့တော့တာရုသမီးတို့ကအာဒီအဖြစ်မှန်လေးတွေကိုအာတာရုသမီးဆောက်တဲ့မှာခြာရေးမယ်ရေးပြီးလို့ရှိရင်အာဒီချက်ရဲ့ဒီသင်ခန်းစာဗီဒီယိုလေးရဲ့ comment မှာလာပြီးတော့ရေးထားပေးပါဒီချက်နဲ့တာရုသမီးတို့နဲ့အတူတူအဖြစ်ပြန်တိုက်ကြည့်ကြမယ်လीเนาะဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်အာဒီနေ့မှာတာရုသမီးတို့ကတန်တူချောင်းခွဲစကလုံးလေးတွေကိုဘယ်လိုနေရာမှာအသုံးပြုတယ်လဲဆိုတာကိုကိုယ်ကိုယ်ပြပြသိသွားကြပြီလို့ဒီချက်ကယုံကြည်တဲ့အတွက်ကြောင့်မလို့ဒီချက်သင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်เนาะနောက်ထပ်တော့သင်ခန်းစာဗီဒီယိုလေးတွေမှာပျော်ရွှင်စွာနဲ့ပြန်လည်တွေ့ဆုံကြပါမယ်ကြည့်ချက်ရဲ့သင်ခန်းစာဗီဒီယိုလေးတွေကိုကြည့်ရှုလေ့လာခြင်းအပြင်နဲ့တာရုသမီးတို့သင်ခန်းစာတွေကိုလေ့လာတဲ့အခါမှာအများကြီးပဲအထောက်အကူရပါစေလို့ဒီချက်ကဆုတောင်းပေးလိုက်ပါတယ်ဒါဆိုရင်နောက်ထပ်သင်ခန်းစာဗီဒီယိုလေးတွေမှာပြန်လည်တွေ့ဆုံကြမယ်เนาะကလေးတို့ရေ Learning at your home digital school